အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိန်းက channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိန်းက channel ကနေအခုတင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာကြီးဆန်းဇင်ယော်နီရဲ့ဟောဆန်းကြီးကိုတင်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျာပြောဆန်းကြီးကိုနားမစင်ဘူးနော်ကျွန်တော်တို့ရဲ့မင်းသိန်းက channel ကို subscribe လုပ်ရလို့ဆိုရင် subscribe နေပြီးအားပေးတော့ကြပါ like and share လေးလည်းလုပ်ပေးတော့ကြပါခင်ဗျာအားလုံးပါချစ်မင်းစုချစ်ပြန်ပေါင်းစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်တို့ရဲ့မင်းသိန်းက channel ကနေစုတောင်းမြတ်တာပို့သလိုက်ပါတယ်ခင်ဗျာကဲအခုဆက်လက်ပြီးတော့ဆရာကြီးဇင်ယော်နီရဲ့ဟောဆန်းကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးတော့ကြပါအောင်ခင်ဗျာဒီလိုကိမျိုးကိုဟောရတာကအားရှိဖို့တော့ကောင်းပါတယ်ကံကကောင်းတဲ့ဘက်ဒါတဲ့ဘက်ကိုရောက်နေပါတယ်သို့တော်တဲ့တဲ့ကြီးဒါတိုင်းကောင်းတာမျိုးတော့မဟုတ်ဘူးကိုရှိမှာအောင်မြင်မှုတွေအသင့်ရှိနေတယ်အဲ့ဒါကိုကို့ဘက်ကအားလေးအနေငယ်စိုက်ထုတ်ပြီးတော့အရာယူဖို့တော့အရေးကြီးပါတယ်ဒီမင်းလို့ဝါပြီးတော့ပါဇက်တဲ့ခွန့်ကြွေးတယ်လို့မျိုးကံကောင်းတာမျိုးတော့မဟုတ်ဘူးเนาะမဟုတ်စိတ်ပြားဆွဲတယ်လို့မျိုးတဲ့တဲ့ကြီးကံကောင်းတာမျိုးတော့မဟုတ်ဘူးကို့ဘက်ကအားထုတ်ရမယ်အောင်မြင်မှုတွေကလက်တကားမှာရှိပါတယ်ဒါကြောင့်ကိုစိတ်ကူးရည်ရွယ်ထားတဲ့ကိစ္စတွေအင်းနဲ့အားနဲ့စူးစမ်းပြီးတော့ကျုပ်လုပ်စေချင်ပါတယ်အထူးသဖြင့်ကတော့သားသမီးအောက်လက်ငယ်သားတို့တပြည့်တပန်းတို့နဲ့ပတ်သက်တဲ့ရည်ရွယ်ချက်တွေအစီအစဉ်တွေရှိရင်အဲ့ဒီကိစ္စတွေဒီလိုကိမျိုးမှာအားခဲ့ပြီးတော့ဆောင်ရွက်တဲ့မောင်နှမသားချင်းနဲ့ပတ်သက်တဲ့အစီအစဉ်လေးပေါ့နော်ကိုယ်တိုင်ငယ်တဲ့မိတ်ဆွေတို့လှုပ်ဖို့ကံမဲ့တို့နဲ့ပူပေါင်းဆောင်ရွက်မယ့်ကိစ္စမျိုးတို့အဲ့ဒါတွေလုံကောင်းတယ်နောက်တစ်ခုကဆွေမျိုးသားချင်းတွေနဲ့ပူတွဲပြီးတော့ဆောင်ရွက်မယ့်ကိစ္စမျိုးတွေကောင်းတယ်အဝေးပြေးပါနဲ့ဆက်သွယ်ချိတ်ဆက်တဲ့ကိစ္စတွေခရီးသွားပြီးတော့ဆောင်ရွက်တဲ့ကိစ္စတွေကိုယ်တိုင်မဲ့ခရီးသွားသွားဒါမှမဟုတ်လေကုန်စည်ကူးသန်းဖလဲဒါမျိုးပဲဖြစ်ဖြစ်ပေါ့နော်အဲ့ဒါလိုအဝေးပြေးပါနဲ့ဆက်သွယ်ချိတ်ဆက်ရတဲ့ကိစ္စတွေကောင်းတယ်အသီးအနှံရေထွက်ကုန်တစ်တန်တွတ်သေးစသဖြင့်တောက်ကြတဲ့လုပ်ငန်းတွေရေတို့အဖျော်ရမကားတို့ရေသန့်တို့ဖျော်ရေတို့ရေမွှေးတို့ငံပြားရေတို့စသဖြင့်အရေးနဲ့ပတ်သက်တဲ့လုပ်ငန်းတွေအလုံးကောင်းနေပါတယ်အဲ့လိုလုပ်ငန်းမျိုးလုပ်နေတဲ့မိတ်ဆွေများဒီလိုကာလမျိုးမှာအင်အားသုံးပြီးတော့ပို့ပြီးတော့တို့ချက်တင်နေနောက်ရွှေလုပ်ငန်းရတနာလုပ်ငန်းတွေရွှေတူးတာပဲဖြစ်ဖြစ်ရွှေလုပ်ပဲဖြစ်ဖြစ်နော်အယောင်ဝယ်ကိစ္စပဲဖြစ်ဖြစ်ရွှေပရင်းလုပ်ငန်းပဲဖြစ်ဖြစ်အဲ့လိုရွှေနဲ့ရတနာနဲ့ပတ်သက်တဲ့လုပ်ငန်းတွေကောင်းနေအလှကုန်အလှပြင်ဆိုင်အလှပရေးရအမှုပညာနဲ့ဆက်နွယ်နေတဲ့လုပ်ငန်းတွေလည်းအလုံးကောင်းပါတယ်။နောက်လျှက်စစ်ပစ္စည်းတို့ဝက်ဝါလေလဲစသဖြင့်ပုံလူနဲ့အလုပ်တွေလည်းထူးထူးခြားခြားအောင်မြင်နိုင်ပါတယ်ခင်ဗျ။အဲ့တော့အဲ့ဒီလိုလုပ်ငန်းတွေလုပ်ကင်နေတဲ့မိတ်ဆွေများဆိုရင်ပို့ပြီးတော့အထက်စူးစမ်းတင်ပါတယ်။ဒီကိမျိုးမှာဆိုင်ငန်းကိစ္စတို့စတုကိစ္စတို့ဇာချုပ်ကိစ္စတို့ကတော့မတင်မကြမရေမြလေးတွေဖြစ်တတ်တယ်။တတိထားစရာကတော့မြေကိစ္စတို့ဖုန်းကိစ္စတို့အမွေကိစ္စတို့စိတ်ညစ်ရတယ်။ဖုန်းအဆင်မပြေတာတို့ဖုန်းဒုက္ခပေးတာတို့ပျောက်တာတို့ပြက်တာတို့နော်။နောက်အမွေကိစ္စနဲ့ပတ်သက်လို့စိတ်ရှုပ်စိတ်ဆင်းရတာတို့ဒါလေးတွေခူးဆိုင်ပါ။ကျမ်းမာရေးဟိုပညာရေးကိစ္စထင့်တော့အနောက်ချက်များတယ်။ကိုတက်ချင်တဲ့သင်တန်းမတက်ဖြစ်တာတို့ရည်ရွယ်ထားတဲ့သင်တန်းအပြတ်သွားချော်သွားတယ်တို့အင်တာဗျူးဖြစ်မဲ့ကိစ္စအဆင်မပြေတာတို့စသဖြင့်ပညာရေးဆိုင်ရာကိစ္စတွေနောက်တစ်ခါမိတ်ဆွေရင်းတို့ဆရာရင်းတို့ ਨੇ စိတ်သဘောကွဲစရာလေးတွေကြုံတတ်တယ်။အနည်းကလူရင်းတွေမိတ်ဆွေအရင်းတွေဆရာရင်းတွေ ਨੇ စိတ်သဘောကွဲတာတို့သူတို့ကကိုယ်တစ္ဆာဖောက်တို့မျိုးတို့အဲ့ဒါလေးတွေရှိတတ်တယ်။နောက်တစ်ခုကအိမ်တွင်းရေးမိသားစုရေးအခက်အခဲလေးတွေရှိတတ်တယ်။အိမ်ဆောင်ရေးအဆင်မပြေအချက်ငုံလေးတွေဖြစ်တတ်တယ်။အဓိကကတော့ဒီအချက်ရေးတို့အိမ်ဆောင်ရေးတို့မှာဘေးလူအနောက်ချက်ကြောင့်အဆင်မပြေလေးတွေဖြစ်တတ်တယ်။ကိုယ်အချင်းချင်းအဆင်ပြေနေရင်တော့ဘေးနောက်ချက်ကိုပြန်ထားပါလိမ့်မယ်။ကျမ်းမာရေးအနေနဲ့ကတော့ဝမ်းပိုက်ဦးကောင်းအဆင်မြင့်အဲ့ဒါလေးတွေကြိုးစိုက်စေချင်ပါတယ်ဗျ။ဒီ game မျိုးမှာမိမိတို့ရဲ့ရောင်းကုန်ပစ္စည်းတွေရောင်းအပ်တဲ့အောင်လုပ်ငန်းဆောင်တာတွေတိုးတက်အောင်ဆိုရင်တော့ကိုယ့်ရဲ့ရောင်းကုန်ပစ္စည်းတွေအလုပ်ရုံစက်ရုံစက်မှုလက်မှုလုပ်ငန်းသုံးပစ္စည်းတွေကိုတံမြာသီးတဲ့တစ်လုံးနဲ့တို့ပြီးခောက်ပြီးတော့ဆူတောင်းပါကဲကံတရားရဲ့အပမိုးရရှိစေဖို့အတွက်ဆိုရင်တော့မြတ်စွာဘုရားမှာတံမြာကြီးကတ်လုပြီးတော့ဆူတောင်းပါမိတ်ဆွေအပေါင်းအသင်းတို့လူကြီးမိဘဆရာသမားတွေကိုလည်းတံမြာကြီးကုသိုလ်ပြုတော့တော့ကောင်းမှုလေးဖြစ်လို့ပေးပါအဲ့ဒီအစီအစဉ်လေးတွေပါပံ့ပိုးခြင်းအဖြစ်ဒီတလတာမှာပို့ပြီးတော့ကံရဲ့အပံ့ပိုးရရှိစေပါလိမ့်မယ်။ကဲ၊ကံညာဝရိယ၃ချက်လုံးအားကောင်းအောင်ကြိုးပမ်းတော့နိုင်ကြပါသည်ခင်ဗျာ။အခုတခါနာဇင်ယာမှာကတော့တနင်္လာသားသမီးများအတွက်ဟောဆန်းကြီးပဲဖြစ်ပါတယ်ခင်ဗျာ။ဒီလိုကိမျိုးဟောရတာအလွန်ကြည်နူးဝမ်းသာဖို့ကောင်းပါတယ်။ဘဝမှာထူးထူးခြားခြားကြီးကြီးမားမားအောင်မြင်မှုတွေဆိုတာဒီလိုကိမျိုးမှာလာပြီးတော့ကြုံရတတ်တယ်။အားလုံးကတော့ကိုစီကိုစီစ조사နေကြတာပဲပေါ့ဗျာရုံးကန်နေကြတာပဲပေါ့နော်အဲ့ဒီအထဲမှာမှထပြီးတော့ကန်ထူးတယ်လို့မျိုးဝါကနေထီပေါက်လိုက်တယ်လို့မျိုးအမွေရလိုက်တယ်လို့မျိုးဟာယာရုတိုးသွားတယ်လို့လုပ်ငန်းတွေကိုဘယ်လိုတိုးချက်လိုက်တာလို့ဟာကိုရဲ့ဆိုင်
ဘယ်အခြေအနေကနေဘယ်အခြေအနေဒီတိုးချက်လိုက်တယ်ကိုယ့်ရဲ့လုပ်ငန်းတွေဘလို့ဘလို့တိုးချက်တယ်လို့ဆိုတာတွေဟာဒီလိုကိမျိုးမှလာပြီးတော့ကြုံရတတ်ပါတယ်ဟာစူတူးပွားလို့ရတယ်လို့ကန်ဆမ်းမဲပေါက်တယ်လို့အလုံးနဲ့ပတ်သက်ပြီးနာမည်ကုန်တဲ့ဝန်ကုန်နဲ့တိုးတက်သွားတယ်လို့နေချင်းညာချင်းနာမည်ကျော်သွားတယ်လို့ဆိုတာတွေဟာလည်းဒီကိမျိုးမှလာပြီးတော့ပတ်သက်ရတတ်ပါတယ်အဲ့တော့ကန်ကြမ်းမှာရွှေမိုးငွေမိုးကတော့ဖြိုင်ဖြိုင်ရွာသွုံးဖြိုးမဲ့ဂိမ်းကိုရောက်ပြီးကိုယ့်ဘက်ကအိတ်နေလို့တော့မရဘူးပေါ့နော်မိုးရွာတုံးရေခမ်းဆိုသလိုပဲကဲကန်ကြမ်းမှာရွှေမိုးငွေမိုးအရာမီခိုင်ုံနိုင်ရပါလိမ့်ဗျာအဲ့တော့ဒီဂိမ်းမျိုးမှာကိုစိတ်ကူးရွေထားတာဒီအင်းနဲ့အားနဲ့လုပ်တဲ့နဖက်ဘက်ကလည်းအခြေအနေကောင်းတွေကြုံလာလိမ့်မယ်မထင်မှတ်တဲ့ဆွေမျိုးသားချင်းတွေလို့ကိုနဲ့အဆင်မပြေမသိမမြတ်ဖြစ်ခဲ့ဘူးတဲ့ဆွေမျိုးသားချင်းတွေကတောင်းကိုပြန်ပြီးတော့ဂူကြီးလာတတ်ပါတယ်အဲ့လိုပဲရက်ဝေးကအဆက်အသွယ်ကောင်းတို့အချိတ်ဆက်ကောင်းတို့ဒရင်ကောင်းတို့လည်းရောက်တတ်တယ်ဟာလက်ဆောင်ပစ္စည်းကောင်းတွေရတာတို့အမေဟိုကမုံဘိုးပေးလို့ဒီကမုံဘိုးပေးလို့ဟိုကကာရဝါကြီးဒီကကာရဝါကြီးစသဖြင့်ဝင်ရောဝင်စင်မဟုတ်တဲ့ငွေတွေပစ္စည်းတွေလည်းဝင်လာတတ်တယ်မိမိဥဆောင်ပတ်သက်ပြီးတော့အလှူပွဲမင်္ဂလာပွဲပျော်ပွဲရွှေပွဲပွဲလမ်းသဘင်တွေလည်းကျင်းပရတတ်တယ်ငရွယ်သူတွေအတွက်ဆိုရင်မိမိကိုယ်တိုင်ရဲ့မင်္ဂလာကိစ္စတို့ပါလို့စီစဉ်ဖို့အခြေအနေကောင်းတွေလည်းပေါ်လာတတ်ပါတယ်ကိုယ့်ရဲ့ချစ်သူကြီးသားတို့ကိုယ့်ရဲ့အိမ်တော်ဘက်တို့ရဲ့ယာရုတိုးသလိုမျိုးဝင်ငွေတိုးသလိုမျိုးတရင်ကောင်းလည်းကြားတတ်ပါတယ်ငွေကန်ကလည်းတော်တော်ကောင်းတယ်အဲ့တော့ငွေအနေနဲ့လည်းရွှင်မယ်ငွေရှင်တွေငွေရွှင်တဲ့အတွက်အဖို့တံပစ္စည်းတွေဝယ်ဖို့စုဆောင်ဖို့စိတ်ကူးရည်ရွယ်ထားတာရှိရင်လေဒီကိမျိုးမှာအပိုင်စူးစမ်းပြီတော့အဲ့ဒါလိုအနည်းနဲ့အလားကကိုလိုချင်ခဲ့တဲ့ညှော်လင့်ခဲ့တဲ့ပစ္စည်းမျိုးတွေဝင်လာတတ်ပါတယ်ရလာတတ်ပါတယ်နောက်ဒီကိမျိုးမှာကို့ဆွေမျိုးတို့မိတ်ဆွေတို့ဘိဘဝဝင်ညမှာအလှပွဲမင်္ဂလာပွဲကြုံခဲ့လို့ကို့ကိုဖိတ်လို့ကိုကသွားခဲ့ရရင်အဲ့လိုနေမျိုးမှာထီထိုးပါထိုးရင်ခွန်ကနန်းတို့ကိုကနန်းတို့နဲ့စတဲ့ထီကိုထိုးပါအဲ့ဒါလိုပဲကို့ရှိမှာကားမတော်တဆမှုရင်မတော်တဆမှုမြင်ရတတ်တယ်အဲ့ဒါမြင်ခဲ့ရင်လည်းပဲခွန်တို့ကိုတို့နဲ့စတဲ့ထီထိုးစေချင်ပါတယ်ခင်ဗျအဲ့တော့ဒီကိမျိုးမှာငွေကန်ကောင်းတယ်ငွေစုဖို့စူးစမ်းတာမျိုးအကျွေးတောင်းဖို့စူးစမ်းတာမျိုးကောင်းတယ်တံပိုးကြည့်ပစ္စည်းတွေဝယ်ယူစူးစမ်းဖို့စူးစမ်းတာမျိုးကောင်းတယ်ကုန်ပစ္စည်းတွေဟာဝယ်ထားမယ်လောင်ထားမယ်ဆိုတာမျိုးလည်းအလုံးကောင်းပါတယ်ကားတို့ကြောက်တို့ကွန်ပျူတာတို့ကင်မရာတို့ကြက်ငါးကြံကွန်စသဖြင့်ဒင်းလန်လန်အလုပ်တွေနောက်အထည်အလိုက်တို့ထီးဖက်နတ်တို့လျှက်စစ်ပစ္စည်းဒါစီတီဇက်တတ်တတ်တို့နှံ့နွားစသဖြင့်စနေနံအလုပ်တွေနိုင်ငံခြားလူမျိုးကြားနဲ့ဆက်နွယ်ချိတ်ဆက်ရမယ်လုပ်ငန်းမျိုးတွေလည်းထူးထူးခြားခြားအောင်မြင်နိုင်ပါလိမ့်မယ်။ဒီကိန်းမျိုးမှာတရိပ်ထားစရာကတော့တာသမီအောက်လင်ငယ်သားကိုရငယ်တဲ့ညီကိုမောင်နှမတို့ကိုရငယ်တဲ့လူပေါကံပဲတပိတပန်းအလုပ်ကမကိစ္စတို့စိတ်ရှုပ်ကောင်းစားရတယ်။အောက်လင်ငယ်သားတွေအလုပ်ကမတွေတာသမီတွေအိမ်ကထွက်သွားလို့စိတ်ဆိုးပြီးတော့အဆင်မပြေဖြစ်ပြီးတော့ထွက်သွားလို့ဆိုတာမျိုးတွေဆိုတာဒီကိန်းမျိုးမှာလာပြီးတော့ကြုံရတတ်တယ်ဆိုတော့အဲ့ဒီကိစ္စမှာတော့နည်းနည်းသတိထားလိမ့်မယ်။တံမိုးကြီးပစ္စည်းတွေဝင်တတ်ရတတ်ပေမဲ့ရတနာပစ္စည်းလက်ဝက်လက်စားကိစ္စသတိထားပါ။အာလက်စွပ်တို့လက်ကောက်တို့ငကတ်တို့ဆွဲကြိုးတို့ပြက်တာတို့ပျောက်တာတို့နောက်ဆုံးရှုံးတာတို့တခုခုအစမပြေနေတာတို့အဲ့ဒါလေးတော့သတိထားလိမ့်မယ်။နောက်တစ်ခုကအဖွဲအစည်းနဲ့စုပေါင်းလုပ်ကိုင်တဲ့ကိစ္စတွေအစမပြေဖြစ်တတ်တယ်။အထူးသဖြင့်ကြီးခဲသူတွေကိုမကောင်းမြင်ထင်လွဲတာအလုံရှင်တို့အာတထေးတို့ကိုအထက်အရာရှိလူကြီးတို့ကကိုမကောင်းမြင်နေတာတို့အထင်လွဲတာတို့ဖြစ်တတ်တယ်။နောက်တစ်ခုကဒီအထက်လူကြီးနဲ့အောက်လင်ငယ်သားကြမှာကလန်ကလန်နဲ့ကြားညတ်တတ်တယ်အပေါ်ဝါတစ်မျိုးအောက်ကတစ်မျိုးကိုကကလန်ကလန်နဲ့ကြားရရတရားခံဖြစ်တရားခံဖြစ်တတ်တယ်အဲ့ဒီကိစ္စလေးဒီတိတ်ထားလိမ့်မယ်ကြီးကြီးမားမားဆိုးဆိုးဝါးဝါးတော့မဟုတ်ပါဘူးနောက်တစ်ခုကစတုတွဲလုံးမဲ့ကိစ္စတို့စာချုပ်စာတမ်းစင်ရင်းစရာကိစ္စတို့မှာဆိုးဆိုးဝါးဝါးမဟုတ်ပေမဲ့အဆင်မပြေအချင်းကုန်လေးဖြစ်တတ်တယ်စတုကိစ္စစာချုပ်ကိစ္စတွေလွဲသွားချော်သွားတာတို့အမှားအယွင်းအဲ့ဒါလေးတော့သတိပြုသိကြပါလိမ့်ခင်ဗျာဒီကိမျိုးမှာကြားမာရင်နေနေကတော့အာယုံကြောတို့လေတို့စီမျက်စိဒါလေးနေနေကြည့်ဆိုင်ပါအယောင်ဝင်နဲ့ပတ်သက်နေတဲ့မိတ်ဆွေများကမိမိတို့ရဲ့ရောင်းကုန်ပစ္စည်းတွေရောင်းအပ်တဲ့အောင်လုပ်ငန်းဆောင်တာတွေတို့တဲ့အောင်ဆိုရင်ကိုယ့်ရဲ့ရောင်းကုန်ပစ္စည်းတို့အလုပ်ရုံဆက်ရုံဆက်မှုလက်မှုလုပ်ငန်းသုံးပစ္စည်းတို့ကိုခဲတံကလေးတစ်ချောင်းတင်တော်တဲ့အစီအပြေနဲ့နှိစက်တဲ့ခဲတံလေးတစ်ချောင်းနဲ့တို့ပြီးခောက်ပြီးတော့ဆူတောင်းပါနောက်တစ်ခုကတော့အရေးကြီးတဲ့ကိစ္စကြီးကြီးမားမားရှိတဲ့ရက်တွေကြာရင်ညစွာဘုရားမှာနန်းကြီးတို့ကတ်လို့ပြီးတော့ဆူတောင်းပါမိမိကိုယ်တိုင်လည်းစားတော့တာတို့မိတ်ဆွေအပေါင်းသင်းကိုကြီးမိပါတွေကိုလည်းနန်းကြီးတို့ဒါနာပြုတာတို့သူတို့ပြေးစေကြပါလေ။ကဲအဲ့ဒီအစီအစဉ်လေးတွေပါပံ့ပိုးခြင်းအဖြစ်ဒီထလာတာကိုအစဉ်ပြေချောမင်းသွား။ပို့ပြီးတော့ကံရအပံ့ပိုးရရှိသွားနဲ့ရှောက်လှမ်းနိုင်ကြပါလိမ့်မယ်။မိတ်ဆွေအပေါင်းကံညာဝရိယ၃ချက်လုံးအားကောင်းအောင်ကြိုးပမ်းတော့ငုံနေကြပါစေခင်ဗျာ။အခုတခါဆက်လက်ပြီးနားဆင်ရမှာကတော့အင်္ဂါသားသမီးများအတွက်ဟောစဉ်ကြီးပဲဖြစ်ပါလေခင်ဗျာ။ဒီလိုကိမျိုးမှာကတော့အာတင်းထားတောင့်ထားလို့အပေးရမယ်ကိမျိုးပါပဲတအားပင်မှန်းတယ်
ကို့အလုပ်တွေရောကြီးတော်တော့လာကားကြောင်းရတာတို့နော်ကို့ထမင်းကိုစားပြီးသူ့နားအလုပ်ကိုကူညီလုပ်ကင်ပေးရတာတို့အဲ့ဒါလိုပါအလုပ်တွေတအားဖြည့်စည်းမယ်တော်တော်ကိုခြေကုန်လက်ပန်းကြရလောက်အောင်စိတ်မောလူမောဖြစ်ရလောက်အောင်ပင်ပန်းမယ်ဂိမ်းလို့ပါပဲအဲ့တော့ကံကတအားကြီးဆိုးတာတော့မဟုတ်ပင်ပန်းတာအဆင်မပြေအထင်ကုန်တယ်များတာစိတ်မောလူမောတွေဖြစ်ရတာဟာအဲ့ဒီမှာလူကပင်ပန်းစိတ်ကပင်ပန်းပြီးတော့တစုတ်ထိုးတစောက်ကန်းနေများရတယ်ဘာမှမဖြစ်စလောက်နဲ့ပြဿနာတွေကြီးကုန်တာတို့လင်မယားချင်းတွေကွဲမယ်ကွာမယ်တို့သမီးစားချင်းတွေပြတ်မယ်တို့အလုတ်ကနေထွက်တယ်ကွာတို့ဒီမှာမနေတော့ဘူးကွာတို့ဆိုပြီးတော့စိတ်လိမ့်မှန်ပါဆုံးပြမိတာတွေဟာဒီဂိမ်းမျိုးမှာဖြစ်တတ်ပါတယ်အဲ့တော့ဟိုအလုတ်အထွက်အပြောင်းတို့အိမ်အပြောင်းအရွှေ့တို့မလုံနဲ့လို့မဆိုလို့ပါဘူးသို့တော့ကြုံလာရင်လည်းခေါင်းအေးအေးနဲ့စဉ်းစားပါစိတ်အေးအေးထားပါတအားကိုအရေးကြီးတဲ့ကိစ္စတွေဆိုရင်အလင်းစလို့မဆုံးဖြတ်ဘဲနဲ့ယုံကြည်စိတ်ချရတဲ့မိတ်ဆွေတွေပါတွေနဲ့ညှိနှိုင်းတိုင်ပင်ပြီးမှဒုံလုံးချဆုံးဖြတ်တင်ပါတယ်စိတ်လိမ့်မှန်ပါဆုံးဖြတ်မယ်ဆိုရင်တော့အမှားရင်းနေများကုန်တတ်တော့ပါအဲ့တော့ဘာမှမဖြစ်စလောက်နဲ့ပြဿနာတွေကြီးသွားပြီးအာဟိုမှရှင်းရဒီမှရှင်းရဆိုရည်လဲဒီကိမျိုးများဒီကိမျိုးမှဖြစ်တတ်တယ်စိတ်လိမ့်မှန်ပါပြောမိဆိုမိလို့မလို့စကားတွေကြုံသွားလို့ပါလို့ရှင်းရလဲရဆိုရည်ဒီကိမျိုးမှဖြစ်တတ်တယ်အဝယ်မှအယောင်မှတို့ဟာပစ္စည်းတွေမှားပြီးဝယ်လိုက်မိလို့မှားပြီးပေးလိုက်မိလို့ငွေအပေးအယူအခြေအငါကိစ္စတွေမှားသွားလို့ဆိုတာတွေကလည်းဒီကိမျိုးမှလာပြီးတော့ဖြစ်တတ်ပါတယ်ဒါကြောင့်ဘာကိစ္စမဆိုခေါင်းအေးပါစိတ်ရှည်ပါညှိနှိုင်းတိုင်ပင်ပြီးမှဆောင်ရွက်တတ်ပါတယ်ဘာတွေမှလာပြီးကောင်းမလဲဆိုရင်တော့ပညာရေးကိစ္စတို့ဘာသာရေးကိစ္စတို့じゃကောင်းတယ်ဘယ်တဏ္ဍတက်ချင်လဲလို့ဘာပညာလေးသင်လိုက်လို့မှာပဲလို့ဘာစာအုပ်မွေးဖြေမယ်လို့အစတဲ့ဖြင့်ပညာရေးကိစ္စတွေကောင်းတယ်ဘာသာရေးနဲ့ပတ်သက်တဲ့ဘယ်အဋ္ဌံလေးလောက်ချင်တာလို့ဘယ်ပြားဘူးသွားချင်တာလို့ဘာကျင့်စဉ်လေးကျင့်မယ်လို့အဲ့ဒါတို့အဋ္ဌံကိစ္စတွေကောင်းတယ်နောက်နိုင်ငံသားလူမျိုးသားနဲ့ဆက်သွယ်ချိတ်ဆက်နေတဲ့ကိစ္စမျိုးတွေအလုံးကောင်းပါတယ်ရောရမယ်ဆိုရင်တော့ဒီ game မျိုးမှာနာမည်ကြီးထမင်းကဆိုလိုပဲဘေးပတ်ဝန်းကျင်နေရတော့အထင်ကြီးကြီးတတ်တယ်ဟာဥမာယာရုတိုးတာမျိုးပေါ့နော်ဝင်ငွေရတော့မတိုးဘူးယာရုတိုးသွားတာမျိုးလုပ်ပိုင်ဝင်တိုးသွားတာမျိုးကိုယ့်ရဲ့အလုပ်တာဝန်ပို့ပြီးကြီးသွားတာမျိုးတွေဖြစ်တတ်တယ်ငွေမရတဲ့အလုပ်တွေဟာတောက်လျှောက်လုပ်နေရတတ်တယ်အဲ့တော့ဘေးကနေအထင်ကြီးပတ်စံနေလာကြီးအပူတွေလာကတ်ဆိုတာမျိုးတော့ဖြစ်တတ်တယ်အဲ့ဒါကြောင့်ကိုယ့်ကိစ္စအပြင်ဆွေမျိုးကိစ္စအပေါင်းအသင်းကိစ္စရရွာကိစ္စတွေနဲ့လည်းကိုယ့်ကောင်းပေါ်မှာလာပြီးမနိုင်ဝင်ထမ်းတယ်လို့ဖြစ်တတ်တယ်အဲ့ဒီမှာလူကအယုတ်ကျိုးပြဆိုသလိုဖြစ်ပြီးတော့တကယ်ယောဂကြီးကြီးမားမားမဟုတ်ပဲနဲ့ကြမ်းမာကြီးလာပြီးတော့ထိခိုက်တတ်တယ်စိတ်မောလူမောတွေဖြစ်ပြီးတော့နော်အဲ့ဒါလေးတတိထားအဲ့မပြောဘူးလို့အစာမစားခြင်းမို့လို့အစာမကြေဘူးလို့ဆိုတာမျိုးတွေတွေးနေပတ်သက်ပြီးတော့တွေးပေါင်းကြတာလားတွေးတိုးတာလားအဲ့ဒါမျိုးတွေဖြစ်တတ်ပါတယ်ဒါကြောင့်လူလဲနာနာနေနေစိတ်လဲနာနာနေနေလေးလေးကြိုးစားနေတဲ့ကာလာလေးဖြစ်ပါတယ်နောက်ဒီကိမျိုးမှာအထက်အလိတ်တို့ထိဖက်နတ်တို့လျှက်စစ်ပစ္စည်းတို့တက်စီတီစက်တက်တာတူနှမ်းနှွားစသဖြင့်စနေနေလုပ်ငန်းတွေမြေကိစ္စတို့ဖုန်းကိစ္စတို့အမွေကိစ္စတို့ပြိဘောကပေးပြောင်းပန်းပဒိန်ပကြီးပဘူးအဲ့ဒါလိုကိစ္စတွေမှာတော့ထူးထူးခြားခြားလာပြီးတော့ကောက်နိုင်ပါတယ်ငွေအရင်အနည်းစိုက်ထုတ်ဝါတာမျိုးမဟုတ်တဲ့ငွေကင်ပြီးလောက်ဝါတာမျိုးမဟုတ်တဲ့ပညာရှင်ဆန်းဆန်းပညာရှင်ဖြစ်တဲ့ရက်တရာသောလုပ်ငန်းမျိုးတွေပို့ပြီးတော့အားပြုတင်ပါတယ်တတိထားစရာကတော့အဲ့ငွေကြီးကိစ္စတတိထားငွေကြီးကအစင်တော်တော်မပြေဖြစ်တတ်တယ်ခကြီးကိစ္စတတိထားပြပလိုဟာမျိုးဒီဆိုရင်ကောင်းတယ်ပြပြင်းခကြီးလိုဟာမျိုးခကြီးအတူလေးတွေမှာအထင်ကုန်ညားတတ်တယ်ခကြီးစင်ပြတ်သွားတာတို့ခကြီးဖင်တာတို့အလန်ခကြီးမှာအဆင်မပြေအထင်ကုန်ပြတ်တာတို့သွားကျင်တဲ့ခကြီးကမှသွားပြမသွားကျင်တဲ့ခကြီးကပေါ်လာတာတို့ကိုယ့်ကိစ္စမဟုတ်ပဲနဲ့အဲ့ဆွေမျိုးကိစ္စအပေါင်းတဲ့ကိစ္စနဲ့အရေးပေါ်ရုပ်တရခကြီးထွက်ရတာတို့အဲ့လန်ခကြီးမှာငွေတွေပစ္စည်းတွေပျောက်တာအနိုင်ခံရတာအဲ့လိုလိုခကြီးဖင်တာလေးတွေမယူဆိုင်ပါဆွေမျိုးတွေနဲ့စကားရှုပ်တတ်တယ်နားလည်မှုလွဲစရာတွေကြုံတတ်တယ်အဲ့တော့ဒီကိမျိုးမှာဘေးပတ်ဝန်းကျင်မိတ်ဆွေတို့ဆရာသမားတို့ကကိုယ်တို့ကောင်းနေတယ်ဆွေမျိုးသားချင်းနဲ့ဆိုရင်ငွေကိစ္စအလုပ်ကိစ္စမှာမယုံကြည်လိုက်ပါနဲ့သူတို့နဲ့တွဲပြီးတော့တွဲပြီးတော့မလုပ်တင်ဘူးပေါ့နော်အိမ်တော်ရှင်တွေခြေသူရေးသားတွေအတွက်ဆိုရင်လည်းအဓိကငွေကြေးကိစ္စစိတ်ချရတတ်တယ်ကိုယ်အိမ်တော်ဘက်နဲ့ကိုယ်ခြေသူရေးသားနဲ့အချင်းချင်းငွေရှုပ်တာတို့သူတို့ငွေကြေးအဆင်မပြေတဲ့အပူတော့ကကိုယ်ကောင်းမှုရောက်လာတာတို့ဒါလေးတွေတော့ရှင်းဆိုင်ရတယ်ပေါ့နော်အဲ့တော့ကြီးကြီးမားမားတော့မဟုတ်ဘူးပေါ့ပေါ့ပါပါနာနာနေလေစူးစမ်းတဲ့ကိစ္စမျိုးဖြစ်ပါတယ်ဒီကိမျိုးမှာရောင်းကုန်ပစ္စည်းတွေရောင်းအပ်တဲ့အောင်လုပ်ငန်းဆောင်တာတွေတိုးတက်အောင်ဆိုရင်မိမိတို့ရဲ့ရောင်းကုန်ပစ္စည်းတို့လုပ်ငန်းသုံးပစ္စည်းတွေကိုတံမီအားကောင်းကောင်းနဲ့ထိုးပြီးတော့ဆူတောင်းပါ။နောက်အလွန်အရေးကြီးတဲ့ကိစ္စကြီးကြီးမားမားရှိတဲ့နေတွေမှာဆိုရင်မြတ်စွာဘုရားမှာနွားနို့တစ်ခွက်ပေါမုံတစ်ချက်ကတ်လုပ်ပြီးတော့ဆူတောင်းပါ။မိမိကိုယ်တိုင်လည်းနွားနို့နဲ့ပေါမုံစာရတောက်တာတို့မိတ်ဆွေပေါင်းတဲ့ဆရာသမားတွေကိုဒါနပြုတာတို့လည်းကျေလို့စေချင်ပါတယ်။ကဲအဲ့ဒီအစီအရေးလေးတွေပါပံ့ပိုးခြင်းအပြင်ဒီတလာတာကိုအစဉ်ပြေချောမွေစွာဖြတ်သန်းတော်မူနိုင်ကြပါစေ။ကံညာဝရိယ၃ချက်လုံးအကောင်းအောင်လဲကျူပန်တော်မူနိုင်ကြပါစေခင်ဗျာ။
အခုတခါဆက်လက်နားဆင်ရမှာကတော့ဗုဒ္ဓဟူသားသမီးများအတွက်ဟောဆရာကြီးပဲဖြစ်ပါတယ်ခမညာဆက်လက်ပြီးတော့ဗုဒ္ဓဟူသားသမီးမိတ်ဆွေများအတွက်မေလာတလာတာရွှေစကားငွေစကားဟောကြားခြင်းများဖြစ်ပါတယ်ခမညာဒီလိုဂိမ်းမျိုးကိုဟောရတာကတအားလဲကောင်းတယ်တအားလဲဆိုတယ်လို့ပြောရမှာဖြစ်နေပါလေစကားပုံရှိတယ်ဒေမီကြီးရှင်ရွှေဒီဆိုသလိုပဲကောင်းပြီဟေ့ဆိုရင်လည်းထိတ်ဆုံးဘယ်သူမှလိုက်မမိအောင်ထိတ်ဆုံးဒီကောင်းသွားတာတယ်ဆိုပြီးဆိုလည်းအောက်ဆုံးဒီပြုတ်တာပါတယ်အဲ့တော့ကောင်းမလားဆိုးမလားဆိုတာကတော့မိမိအပေါ်မှာမူတည်ပါလိမ့်မယ်ငုံမိတဲ့တိုင်းတဲ့နိုင်ဖျောက်ဆိုသလိုပဲလုံမယ်လို့ရည်ရွယ်တဲ့ကိစ္စစိတ်ကူးတဲ့ကိစ္စဆိုရင်တော့ဒုံဒုံချပြီးတော့သားနောက်မဆုံးသရံပြန်မှတ်လဲသရံလှုပ်ပြီးတော့မတင်မကြမရည်မရဆိုလဲလှုပ်ကိုမလုံနဲ့အဲ့တော့အလုထကြိုးစားမှဆိုလဲကြိုးစားအိတ်မှဆိုလဲအိတ်နေပြီတော့နော်အဲ့တော့ဒီကိမျိုးမှာကဖြူမှာဆိုရင်လည်းဖြူပြလိုက်ပါမဲမှာဆိုရင်လည်းမဲပြလိုက်ပါပြပြသသဆုံးဖြတ်တယ်မှာလေကို့ဘဝမှာအဲ့ဒါလို့ဒုံလုံးချပြီးဆုံးဖြတ်เสียအခြေအနေမျိုးတွေလည်းကြုံလာတတ်တယ်မိသားစုရေးအိမ်ောင်ရေးအခြေရေးမှာပဲဖြစ်ဖြစ်အလုပ်ကိစ္စမှာပဲဖြစ်ဖြစ်အဲ့ဒါလို့ပြပြသသဆုံးဖြတ်เสียတွေကလည်းပေါ်လာတတ်ပါတယ်အဲ့တော့ဒီကိမျိုးမှာကို့ဘက်ကတတိဝရိယကြီးစွာဇွဲလုံးကဝရိယကြီးစွာနဲ့နေနေအားနဲ့ရင်ဆိုင်ဖြတ်တန်းနိုင်ဖို့အရေးကြီးပါတယ်အားအလုပ်တွေတိုးတက်သွားတယ်ဟိဘယ်သူမှလိုက်လို့မမီတော့ဘူးယာလူတွေတက်သွားတယ်ဟိဆိုရင်လည်းဒီဂိမ်းမျိုးပဲအလုပ်တွေပျက်စီးဆုံးရှုံးကုန်တယ်အလုပ်ပြုတ်လို့ဆိုရင်လည်းဒီဂိမ်းမျိုးပဲဖြစ်ပါတယ်အဲ့တော့စစ်ပွဲတွေပွဲလို့ပေါ့တိုက်မယ်ဆိုရင်လည်းအနိုင်သာအပိုင်သာတိုက်ပြီးတော့ပြေးမှာဆိုရင်လည်းလောအောင်သာပြေးပြီးတော့နော်အဲ့တော့ဒီဂိမ်းမျိုးမှာကကောင်းတာကတော့အသစ်အစမ်းအပြောင်းလဲတွေကိုဦးစားပေးပါလုပ်ငန်းအဟောင်းနဲ့အသစ်နှစ်မျိုးရှင်လာခဲ့ရင်လုပ်ငန်းအသစ်ပဲကိုဦးစားပေးအိမ်အဟောင်းနဲ့အစ်စ်နှစ်မျိုးရှင်လာခဲ့ရင်အိမ်အစ်စ်ဘက်ကိုဦးစားပေးပါအဲ့တော့အစီအစဉ်အဟောင်းနေနဲ့အစ်စ်တွေနဲ့နှစ်မျိုးတော့ကဖြစ်လာခဲ့ရင်လည်းအစီအစဉ်အစ်စ်တွေကိုဦးစားပေးတယ်လေအိမ်အစ်စ်လုပ်ငန်းတွေနေရာတွေအစီအစဉ်တွေအိမ်ပြောင်းနေရာပြောင်းလုပ်ငန်းပြောင်းအပြောင်းအရွှေ့တွေကောင်းတယ်ခရီးသွားတဲ့ကိစ္စတွေကောင်းတယ်ညင်ညင်လေးနေပို့ဆိုးတယ်ဟာအိမ်မှာကုတ်ပြီးနေမယ်အလုပ်မှာပဲကုတ်ပြီးထိုင်နေမယ်ဆိုရင်အစီအစဉ်မပြေမှုတွေကပို့ဆိုးတတ်တယ်အဲ့တော့သွားသွားလာလာလှုပ်လှုပ်ရှားရှားလေးလုပ်ပေးတယ်ဟာရက်တို့ဖြစ်ဖြစ်ခရီးထွက်တာတို့အဲ့ရာလေးတွေရွှေ့အိတ်တာတို့ဟာအလုပ်စပွဲတွေနေရာထိုင်ခင်းနေပြောင်းတာရွှေ့တာတို့ကိုအိမ်နေရာတိုင်းကမှာအမောမှန်ပြင်ဆင်ပြောင်းရွှေ့တွေလုပ်တာတို့အဲ့ဒါလိုအပြောင်းလဲတွေဦးစားပေးပြီးတော့ပြလို့တင်ပါတယ်ခရီးကံတော့ကောင်းတယ်ကောင်းတော့ခရီးတွေကိုယ်တိုင်လင်းသွားရတယ်ကိုစီကိုလည်းကောင်းတော့ဧည့်သည်တွေသတင်းစကားတွေအဆက်အသွယ်ချိတ်ဆက်ကောင်းတယ်ရောက်လာတယ်အဝေးပြပါအားကိုရဲ့ကိုစီကိုလက်ဆောင်ပစ္စည်းတို့ငွေတွေတို့အလုံးနဲ့ပတ်သက်တဲ့ချိတ်ဆက်ကောင်းဒါမျိုးတွေလည်းရောက်လာတယ်အဝေးနဲ့ပတ်သက်လို့ဝမ်းသာစရာတွေများတယ်ပေါ့နော်ဒီဂိမ်းမျိုးမှာနောက်တစ်ခုကဆွေမျိုးသားချင်းတွေရဲ့အကူအညီပံ့ပိုးတော့ကောင်းစွာရရှိတတ်ပါတယ်ဒီဂိမ်းမျိုးမှာဆွေမျိုးနဲ့အလုပ်ပွဲလုပ်မှာတော့ငွေကြီးကိစ္စတို့အတိုင်းမနှိမ့်လို့ဇာတ်လို့ဆိုရင်ကောင်းတယ်ကြီးခဲသူတွေမိဘတို့ဆရာသမားတို့စီကအကူအညီကောင်းတွေကို့အတွက်လမ်းစာကောင်းတွေလည်းရတတ်ပါတယ်ဒါကြောင့်အလွန်အရေးကြီးတဲ့ကိစ္စကြီးကြီးမားမားဆိုရင်လည်းလူကြီးမိဘဆရာသမားတို့ဆွေမျိုးသားချင်းတို့နဲ့ညှိနှိုင်းတိုင်ပင်ပြီးတော့ဆောင်ရွက်တဲ့နဲ့အသည့်အနှံတဲ့တန်တို့တဲ့ရေအဖျော်ရေမကားရေတွက်ကုန်ရေနဲ့ပတ်သက်တဲ့ရေတွက်ကုန်နဲ့ပတ်သက်တဲ့လုပ်ငန်းတွေအိမ်တို့အဆောက်အဦတို့နေရာထိုင်ခင်းတို့အိမ်ဆောက်ပစ္စည်းတို့နဲ့ပတ်သက်တဲ့လုပ်ငန်းတွေကောင်းတယ်အဖွဲအစည်းတွေနဲ့စုပေါင်းလုပ်ကိုင်တဲ့ကိစ္စမျိုးတွေလည်းအောင်မြင်နိုင်ပါတယ်။နောက်ကို့မှာအစီအစဉ်ရှိသည်ဖြစ်စေမရှိသည်ဖြစ်စေရည်ရွယ်ချက်ရှိသည်ဖြစ်စေမရှိသည်ဖြစ်စေညီနဲ့ပတ်သက်တဲ့အခြေအနေကောင်းတွေပေါ်တတ်တယ်။ညီဝယ်ဖို့လိုရောင်းဖို့လိုအခွင့်အရေးပေါ်တတ်တယ်။အမွေကိစ္စနဲ့ပတ်သက်လို့ပညာရေးကိစ္စသင်တန်းကိစ္စနဲ့ပတ်သက်လို့ဝမ်းသာစရာတွေကြုံရတတ်ပါတယ်။ဒီကိမျိုးမှာကျမ်းမာရေတော့ကြိုးဆိုင်ပါ။မတော်တဆထိမိခိုင်းမိဖြစ်တယ်လို့မိတို့အဖို့တို့လျှက်စေတို့တကို့တို့ဒုက္ခပေးတယ်လို့အသာမဆေးမတို့ဆိုလာရီဟာဟောဟဲ့ဒီဂိမ်းမျိုးမှာလာပြီးပတ်သက်ရတတ်တယ်ဆိုတော့သတိပြုနေကြပါလေမဟုတ်ချဖြစ်မယ်လို့မဆိုလိုပါဘူးသတိပြုနေကြတယ်ပေါ့နော်နောက်တစ်ခုကတော့စာပြည့်စာတန်းစင်းရင်းစရာကိစ္စတွေအမှားပြင်းအယုတ်တွေများတတ်တယ်စတ်တူတွဲပြီးလုပ်မဲ့ကိစ္စတွေအဆင်မပြေအထင်ကုန်လေကြီးများတတ်ပါတယ်အထည်အလိတ်တို့ထီးဖနတ်တို့လျှက်စစ်ပစ္စည်းတို့နဲ့ပတ်သက်လာရင်လည်းအဆင်မပြေအထင်ကုန်လေများတတ်တယ်ဟာအဝတ်အထည်တွေပျက်စီးပျောက်ဆုံးတယ်တို့ထီးတို့ဖနတ်တို့အပြောက်ပြန်ပြီးတို့ခွေးချီသွားလို့ပျက်စီးဆုံးရှုံးလို့တကူကူကန်လို့ဆိုတာတွေဟာဒီဂိမ်းမျိုးမှာလာပြီးတော့ဖြစ်တတ်ပါတယ်ငွေကြီးအနေနဲ့ကတော့အဝင်ကျန်းအထွက်ကျန်းဖြစ်နေပါလိမ့်မယ်။ဝင်တာတော့ဝင်မယ်။အေးထွက်တာလည်းတလို့ဟောထွက်တာပါလေ။အိမ်အောင်ရှင်တွေချစ်သူကြီးစားတွေအတွက်ကြတော့ကောင်းသောခွဲခွာခြင်းမျိုးဥပမာကိုယ်အိမ်အောင်ဘက်တို့ကိုယ့်ရဲ့ချစ်သူကြီးစားတို့တရားတစ်ကြီးမှအလုပ်အဆင်ပြေတာအဲနိုင်ငံခြားပြပရဝေးအလုပ်အဆက်အသွယ်ကောင်းရတာအဲ့ဒါလိုတရင်ကောင်းမျိုးကြားရတာပါလေ။ဒီကိမျိုးမှာမိမိတို့ရဲ့ရောင်းကုန်ပစ္စည်းတွေရောင်းအားတက်အောင်လုပ်ငန်းဆောင်တာတွေတိုးတက်အောင်ဆိုရင်နှင်းစီပန်းကလေး၃ပွင့်နဲ့ကြိုက်ပြီးတုတ်ပြီးစူတောင်းပါကိုယ်လုံးမလုံးပစ္စည်းတွေရောင်းဝယ်ပစ္စည်းတွေပေါ့နော်အလုံးအရေးကြီးတဲ့ကိစ္စကြီးကြီးမားမားရှိတဲ့အခါကြရင်ကံတရားရဲ့အပမုံရရှိစေဖို့အတွက်မြတ်စွာဘုရားမှာ
ုံးရီသို့မဟုတ်အုံးယူအုံးပြီးနဲ့ပတ်သက်တဲ့လူဝတ်ပစ္စည်းတစ်ခုခုလူတန်းပြီးတော့ဆူတောင်းသွားပါအဲ့ဒါမိမိကိုယ်တိုင်လည်းစားခြင်းတောက်ခြင်းအပေါင်းသင်းမိတ်ဆွေလူကြီးမိဘများကိုလည်းဒါနပြုခြင်းပြုလုပ်နိုင်ပါတယ်ခင်ဗျာကဲအဲ့ဒီအစီအစဉ်လေးတွေပါပံ့ပိုးခြင်းအဖြစ်ဒီတလာတာကိုအစဉ်ပြီးချောမောစွာအနေရကင်းပေးခြင်းစွာဖြတ်သန်းတော်မူနိုင်ကြပါစေကံညာဝရိယ၃ချက်လုံးအကောင်အောင်လဲကြိုးပမ်းတော်မူနိုင်ကြပါစေခင်ဗျာအခုတကားဆက်လက်နားဆင်ရမှာကတော့ခြားတော်ပရိသတ်မိများအတွက်ဟောဆန်းကြီးပဲဖြစ်ပါတယ်ခင်ဗျာဒီဂိမ်းမျိုးကတော့နေရိတ်အလာနေဘူးကအဆောင်ဆိုတဲ့ဂိမ်းမျိုးပါပဲလောလောဆယ်တော့နေဘူးလေးပဲသို့တော့အတင်းတာပါမကြခင်အရေးတဲ့ကိုရောက်မယ်ပေါ့နော်အဲ့တော့ဆိုလိုချင်တာကတော့အခုစူးစမ်းပါအားထုတ်ပါအဲ့ဒီအတိအဝင်ချက်ချင်းကြီးတော့မခံစားရသေးဘူးမကြခင်မှာလာတော့အဲ့တော့ဒီဂိမ်းမျိုးကရင်းနှီးမြှုပ်နှံရတဲ့ဂိမ်းမျိုးပဲလုပ်ငန်းတစ်ခုခုစပြီးထူထောင်တာတို့အခြေတည်တာတို့ရင်းနှီးမြှုပ်နှံတာတို့ကြည့်လို့တင်ပါတယ်ရေတို့ပဲဖြစ်ဖြစ်ရေရှည်ပဲဖြစ်ဖြစ်လုပ်ငန်းအသစ်တွေစတာမျိုးကြည့်လို့တင်ပါတယ်လုပ်ငန်းစမယ်ဆိုင်အသစ်တစ်ခုဖွင့်မယ်စတဲ့ဖြစ်ပေါ့နော်တခုရှိတာကငွေကန်တော်တော်နေတယ်တော်တော့ကိုပြောစရာဖြစ်လာငွေကန်ညံ့တယ်ရှိတာတွေကလည်းတလောဟုတ်ထွက်ဝင်စရာရစရာတွေကမဝင်မရဟာကုန်ပေါက်ကုန်လမ်းတွေကတန်းစီနေတယ်ဟိုပစ္စည်းကပြက်ပြားမိလို့ဒါအပြောက်ပြားမိလို့ဟိုကမရှိလို့ပြန်မှုလို့ဒီကိစ္စရောလိုက်ရလို့ဆိုတာမျိုးတွေပေါ့နော်အဲ့တော့ကုံရိုးကုံစင်အပြင်ငွေယူပေါက်တွေတအားများတတ်တယ်လက်ထဲမှာငွေရှိနေလေလေအဲ့ဒီငွေကကုံပေါက်ရှာပြီးတော့ထွက်လေလေဖြစ်တတ်တယ်ဒါကြောင့်ငွေလေးပြတ်နေရင်တော့ခက်ကောင်းကောင်းလို့ပြောရဖြစ်နေပါတယ်အဲ့တော့ငွေပြတ်တဲ့အပြင်ကျွေးပါတင်ရင်ကျွန်တော်ကတော့ဝမ်းသာတယ်နော်အဲ့တော့ပတ်စံလေးပါလေချီးဖို့အစီအစဉ်ရှိချီးတာချီးပြီးတော့နော်ငားတာငားပြီးတော့အဲ့တော့အဲ့လိုမျိုးရှိတဲ့ငွေလေးကိုလည်းยินดีไซต์ทุบไปตะคุกๆถูตองไล่ตาမျိုးဓာတ်မုံလဲအိမ်ငွေတွေပါတွေချီငှာဆွဲယုံပြီးတော့လုပ်ငန်းတစ်ခုခုထူတောင်းပလိုက်တာတို့ကိုအလုံးနဲ့ပတ်သက်တဲ့ပစ္စည်းတွေပါတွေလုပ်ငန်းလုံးပစ္စည်းတွေပါတွေဝယ်ယူပလိုက်တာတို့အဲ့တာမျိုးကျွတ်လို့တင်ပါတယ်မကြခင်မှာအချို့များခံစားရမယ်ပေါ့နော်အဲ့တော့လက်ထဲမှာတော့ငွေများများမထားတင်ဘူးရှိတဲ့ငွေကအနည်းဆုံးကြမ်းဖန်ပြီးတော့ဖွားဟဲ့စေးဘွားကပြတ်သွားတာမျိုးတို့ကိုဆွေမျိုးသားချင်းမိတ်ဆွေတွေအတွက်အာမတင်မပနဲ့ငွေစိုက်ပြီးဂုံခံလိုက်ရတာမျိုးဖြစ်သွားတာပါတယ်နော်ဒါကြောင့်လက်ထဲမှာငွေတော့များများမထားနဲ့မရှိရင်ပြည်စည်းလောက်တာအရင်ကြီးတဲမှာထည့်ပလိုက်ပါအဲ့တော့ဒီဂိမ်းမျိုးမှာလူကြီးမိဘဆရာသမားတွေရဲ့ဇာကနားထောင်တာမျိုးပြုလုပ်ခဲ့တယ်အထူးသဖြင့်ကတော့အဆင်မပြေမသိမမြတ်ဖြစ်ခဲ့ဘူးတဲ့လူကြီးသူမတွေ ਨੇ ပြန်ပြီးသိမြတ်တယ်သိမြတ်သွားတယ်ငါဆရာသမားတို့အလုပ်ရှင်တို့အရာရှိတို့အထက်ကြီးတွေကကိုယ်မောင်းထုတ်တာတာတို့ပြဿနာဖြစ်လို့အလုပ်ကနေထွက်တာတာတို့အဲ့ဒါမျိုး ਨੇ ပြန်အဆင်ပြေတတ်တယ်မိဘတွေအဖေအမေနဲ့ဇာကများစိတ်ဆိုးပြီးတော့အမလေးမခေါ်ဘူးမပြောဘူးလို့သူတို့ဇာကနားမထောင်ဘူးလို့ဆိုတာမျိုးကကိုကြမှာအမလီပြန်ပြီးတော့တင်းမြပြေလဲသွားကြပြီးတော့ဗောနော်ချစ်ကြည်ရင်ငိမ့်ငိမ့်ရေးဖြစ်သွားပြီးတော့တင်းမြပြေလဲပြီးတော့အလုပ်တွေပါနေအဆင်ပြေတတ်တယ်အဲ့တော့ဒီဂိမ်းမျိုးမှာကအထူးသဖြင့်အဲ့ဒါလို့အဆင်မပြေမတင်းမမြဖြစ်ခဲ့ဘူးတော့ဆရာသမားတို့အလုပ်ရှင်တို့အဖေအမေတို့ ਨੇ ပြန်ပြီးတော့ပြန်မောင်းထုတ်တာသူတို့ရဲ့ဇကာသူတို့ရဲ့အစီအစဉ်ကိုနာခံလိုက်နာတာဆောင်ရဲတာမျိုးပြုလုပ်တင်ပါတယ်နောက်စတ်တူတွဲပြီးလုပ်မယ့်ကိစ္စတွေကောင်းတယ်စာချုပ်စာတမ်းစင်းရင်းစရာနဲ့ပြုလုပ်မယ့်ကိစ္စတွေကောင်းတယ်ဆန်တို့ဇီတို့ဆေးတို့စားတို့သမုဆိုင်ပြိုစိစာအုပ်စာရန်ကိစ္စစာတော့ကုန်စာတော့ဆိုင်လုပ်ငန်းတွေဈေးဝါတို့ကြမ်းမာရေးကုသရေးဈေးဝါထုတ်လို့ရဆိုင်ရာဖြန့်ကြီးဆိုင်ရာကိစ္စတို့အဲ့ဒါတွေကောင်းနေအိမ်ဝယ်ခြင်းရောင်းခြင်းဆောက်ခြင်းမွမ်းမံခြင်းအိမ်အဆောက်အဦနဲ့ပတ်သက်တဲ့ပွဲစားအကျိုးဆောင်ပြုလုပ်ခြင်းအဲ့ဒါတို့အဆောက်အဦကိစ္စတွေစူးစမ်းတဲ့နဲ့အဖွဲ့အစည်းနဲ့စုပေါင်းလုပ်ကိုင်မဲ့ကိစ္စတွေလည်းအလုံးကောင်းပါတယ်ဒီကိမျိုးမှာမထင်မှတ်ဘဲနဲ့မယူရဘဲနဲ့အဝတ်အထည်တွေဒီဖက်နဲ့အဲ့လိုစနေနံပစ္စည်းတွေဝန်ထမ်းရတတ်တယ်နိုင်ငံသားလူမျိုးကြတဲ့ဆက်နွယ်လောက်ကိုင်းမြေကိစ္စအခွင့်အရေးကောက်ပေါ်တတ်ပါတယ်ဒီကိစ္စမှာသတိထားဖို့ကတော့ခြေမှာပြောခဲ့တယ်လို့ပဲငွေကြေးကိစ္စသတိထားအလှပွဲမင်္ဂလာပွဲစီစဉ်တဲ့ကိစ္စများသတိထားကိုကိုတိုင်းရဲ့အလှကိစ္စမင်္ဂလာကိစ္စပဲဖြစ်ဖြစ်အားဆွေမျိုးသားချင်းအပေါင်းအသင်းမိတ်ဆွေတွေအလှမင်္ဂလာပွဲလမ်းတစ်ပင်ကိစ္စမှာပဲဖြစ်ဖြစ်အဆင်ပြေအချက်ငေါ်လေးတွေအစီအစဉ်ပြောင်းအလွဲချော်လေးတွေစိတ်ချုပ်ပြင်ကြလေးတွေရှိတတ်တယ်နောက်ကားတို့ကြောက်တို့ကွန်ပျူတာတို့ကင်မရာတို့ကြက်ငါကြံကုန်ရုပ်ချက်သုံးတင်းလာနံကိစ္စတွေမြေတို့ဖုန်းတို့အမွေတို့ပြိဘောကပဲပြောင်းပန်းစတဲ့ဖြင့်ဂျာတာဘိနံဂျာတာဘိနံကိစ္စတွေပညာရေးဆိုင်ရာဘာသာရေးဆိုင်ရာရည်ရွယ်ချက်အစီအစဉ်တွေအစမပြေအချက်ငေါ်လေးတွေများတာပါတယ်။ကျမ်းမာရေးအနေနဲ့ကတော့ခြေထောက်ခါဘိုက်အဲ့ဒါကယူဆိုင်ပါ။နောက်အဲ့စိတ်တက်ကြတာစိတ်အားငယ်တာကြောင့်ကျမ်းမာရေးလာပြီးတော့ထိခဲ့တတ်ပါတယ်။ဒီဂိမ်းမျိုးမှာငွေအပြင်ပစ္စည်းတွေလည်းအလေလွဲ့အဆုံရှုံအပြောက်ချများတတ်တယ်ဆိုလေသတိပြုပါ။အယောင်ဝယ်ကိစ္စတွေနဲ့ပတ်သက်နေတဲ့မိတ်ဆွေများကမိမိတို့ရဲ့ရောင်းကုန်ပစ္စည်းတွေရောင်းအပ်တဲ့အောင်အလုပ်ရုံဆက်ရုံဆက်မှုလက်မှုလုပ်ငန်းသုံးပစ္စည်းတွေလည်းတိုးတက်လောက်ဆိုရင်ညောင်ရွက်သုံးရွက်ပူထပ်ကင်ပြီးတော့အဲ့ဒီညောင်ရွက်သုံးရွက်နဲ့ရိုက်ပြီးရက်ခတ်ပြီးတော့ဆူတောင်းပါအရေးကြီးတဲ့ကိစ္စကြီးကြီးမားမားရှိတဲ့အခါအဲ့လိုနေမျိုးမှာမြတ်စွာဘုရားမှာ
ဇီးယုတ်ကတ်လုပြီးတော့ဆူတောင်းပါမိမိကိုယ်တိုင်လည်းစားခြင်းအပေါင်းအသင်းမိတ်ဆွေဆရာသမားများကိုလည်းဒါနပြုခြင်းပြုလုပ်ပေးပါအဲ့ဒီအစီအစဉ်လေးတွေပါပံ့ပိုးခြင်းအားဖြင့်ကဲဒီတလတာကိုအစီအမီချောမောစွာဖြတ်သန်းအောင်နိုင်ကြပါစေကံညာဝရိယ၃ချက်လုံးအကောင်အောင်လဲကြိုးပမ်းတော့မူနေကြပါစေခင်ဗျာအခုတခါဆက်လက်နားဆင်ရမှာကတော့တောက်ကြသားသမီးများအတွက်ဟောဆန်းကြီးပဲဖြစ်ပါတယ်ခင်ဗျာဒီလိုကိမျိုးကိုဟောရတာကတော့အလုံးဝမ်းသာဖို့ကောင်းတယ်ထင်မှတ်မထားတဲ့မမျော်လင့်တဲ့သို့မဟုတ်မမျော်လင့်တော့တဲ့ငွေတွေပစ္စည်းတွေအခွင့်အရေးတွေကန့်ကောင်းထောက်မှကျွနေရောက်လာတာပါတယ်ကွဲကွာနေတဲ့ခြေသူကြီးသားတွေအိမ်တော်ဘက်တွေပြန်လဲဆောင်စီရတာတို့ဟာငငယ်ရတငငယ်ချင်းနေနဲ့ပြန်ဆောင်ရတာတို့တရားကြီးရောက်နေတဲ့ဆွေမျိုးမိတ်ဆွေအပေါင်းအသင်းတွေနဲ့ပြန်လဲဆောင်စီရတာလို့ဆိုတာဒီလိုကိမျိုးမှာကြုံရတာပါတယ်အဲ့လိုပဲမရတော့ဘူးအောက်မိထားတဲ့သုံးမီလို့အောက်မိထားတဲ့ငွေတွေပစ္စည်းတွေတန်ရလာတယ်ဒါကြောင့်အဲ့ဒါလိုငွေဟောင်းပစ္စည်းဟောင်းလုပ်ငန်းဟောင်းအခွင့်အရေးဟောင်းတွေရဖို့ပြန်ပြီးစူးစမ်းတဲ့ကိစ္စမျိုးဒီကိမျိုးမှာစူးစမ်းတဲ့ ਨੇ အကျွေးတောင်းတို့ကိစ္စမျိုးတွေသူတို့ဘာစီရောက်နေတဲ့ပစ္စည်းတွေကိုယ်စီပြန်အောင်လာဖို့စူးစမ်းတဲ့ကိစ္စမျိုးတွေစူးစမ်းတယ်မှာလေတာသမီအောက်လက်ငယ်သားတို့လောက်သမားတို့ ਨੇ ပတ်သက်တဲ့ဝန်သားစရာတွေလေကြုံရတယ်အချို့သောမိသားစုတွေမှာဆိုရင်ကိုယ့်မိသားစုတွေမှာပဲဖြစ်ဖြစ်ဆွေမျိုးရင်းကြတွေထဲမှာမိတ်ဆွေရင်းကြတွေမှာပဲဖြစ်ဖြစ်ကိုဝင်ဆောင်တဲ့နမိတ်တာသမီရဲ့နာဖွားမြင်တဲ့နမိတ်တို့ကြုံရတယ်ကလေးနဲ့ပတ်သက်ပြီးနမိတ်ကောင်းတယ်ပေါ့နော်အဲ့လိုမျိုးနမိတ်ကြုံနေရင်လေအဲ့လိုထူးထူးခြားခြားနမိတ်ကြုံရကြရတယ်ဒီမှာထီထိုးပါလေးကနန်းတို့နှစ်ကနန်းတို့ရှိရနေထားပြီးထိုးနောက်အဲ့ဒီကလေးတွေနဲ့ပတ်သက်တဲ့ကိုဝင်ဆောင်ဆိုလဲကိုဝင်ဆောင်နဲ့ပတ်သက်တဲ့မိဖွားတာဆိုလဲမိဖွားတာနဲ့ပတ်သက်တဲ့ငွေကြီးတို့ပစ္စည်းတို့ဆေးဝါးတို့အဝတ်အထည်တို့ကုညီထောက်ပံ့တာမျိုးပြုလုပ်လိုက်ပါအဲ့ဒါဆိုရင်ကို့မှာထူးထူးခြားခြားကိုပဲနမိတ်ကောင်းသွားပါလိမ့်မယ်ငွေတွေအင်းနဲ့အားနဲ့အလုံးရင်းနဲ့ဝင်လာတာတို့အဖိုးရံပစ္စည်းတွေရတနာပစ္စည်းတွေဝင်လာတာတို့စသဖြင့်နမိတ်ကောင်းသွားနိုင်ပါလိမ့်နော်အဲ့တော့ကိုဝင်ဆောင်တို့ကလေးမိဖွားတာတို့နဲ့ပတ်သက်တဲ့ကုသိုလ်ကောင်းမှုတွေများများပြုနေကြပါလိမ့်ဒီကိစ္စမှာအထူးသဖြင့်ဒါသမီးအောက်လက်ငယ်သားအလုပ်သမားတပည့်တွေပါနေနဲ့ပတ်သက်တဲ့ဝန်သားစရာတွေကြုံရတဲ့ရွှေတို့ရတနာပစ္စည်းတို့လက်ဝယ်လက်စားအရွှေနဲ့ပတ်သက်တဲ့လုပ်ငန်းတွေအလုံးကောင်းတယ်အလှကုန်းတို့အလှပြင်ဆိုင်တို့အမှုပညာရေးကနေဆက်နွှယ်နေတဲ့ကိစ္စတွေဝတ်တူဝါတို့လှေတို့လှဲတို့စသဖြင့်ပုံလုံးအလုပ်တွေထူးထူးခြားခြားအောင်မြင်တတ်တယ်ကားနဲ့ပတ်သက်တဲ့ရည်ရွယ်ချက်တွေအစီအစဉ်တွေငွေကြေးနဲ့ပတ်သက်လို့အကျွေးတောင်းမှာပဲဖြစ်ဖြစ်ပတ်စံချီးမှာပဲဖြစ်ဖြစ်ဝင်ငွေလာစာတိုးဖို့ပဲဖြစ်ဖြစ်အဲ့ငွေကန်ထူးထူးခြားခြားကောင်းတတ်တယ်ကြောက်တို့ကွန်ပျူတာတို့ကင်မရာတို့ကြက်ငါကြံကုန်ငွေရုပ်ချက်တို့စသဖြင့်တင်းနေလာတဲ့အလုပ်တွေလည်းထူးထူးခြားခြားအောင်မြင်တတ်ပါတယ်ဒီကိစ္စမျိုးမှာအိမ်တို့အစာအုပ်တို့နေရာထိုင်ခင်းအလုပ်နေရာအိမ်နေရာနဲ့ပတ်သက်လာရင်တော့အခက်အခဲအထင်ကုန်လေတွေကြုံပြီးမှအဆင်ပြေတတ်တယ်။ဒါကြောင့်အိမ်အစာအုပ်နေရာထိုင်ခင်းအလုပ်နေရာအိမ်နေရာကိစ္စအခက်အခဲကြုံလာရင်အားထည့်ပြီးစူးစမ်းပါ။အောက်မြင်သွားပါလိမ့်မယ်။ဒရိထားစရာကတော့ဆွေမျိုးသားချင်းတွေနဲ့စိတ်တဘောကွဲသွေးကွဲစရာကြုံရတတ်တယ်။တော်တော်ကိုကို့အပေါ်မှာဒါမှမဟုတ်ကိုယ်ကလည်းသူတို့အပေါ်မှာအထင်လွဲစရာတွေပြောင်းနေတဲ့အောင်နေမင်းကစားပြဿနာကြီးကြီးမားမားအထိဖြစ်ကုန်တတ်တယ်။ဆွေပြမျိုးပြဆိုတာမျိုးတွေအထိကျတဲ့နောက်ကို့ပေါ်မနာလိုမှုကြောင့်လာပြီးတော့စိတ်ရှုကောင်းစားရတယ်လုပ်ငန်းပြိုင်တို့ဆိုင်ပြိုင်တို့အိမ်နီးချင်းတို့ပေးပါဝင်ချင်းတို့ကို့တက်တက်မနာလိုလို့ရန်စားတာတို့ရန်လောက်တာတို့နှောက်ရတာတို့အဲ့ဒါလေးတွေကြုံလာပြီးတော့အခက်အခဲတွေကြုံရတယ်ဘာမှမပြည့်စုံတော့နဲ့ကိုရှင်မှသွားရှင်ရဒီမှသွားရှင်ရဆိုတာမျိုးလေးတွေဖြစ်တတ်တယ်စိုးရင်ကြတော့မဟုတ်ပါဘူးကို့ဘက်ကကန်တားနေတယ်နောက်တစ်ခုသတိထားဖို့ကအဲတခိုးကလည်းအထင်ကြီးတတ်တယ်ဟာဒီလူကြီးတော့ဒီအမကြီးတော့ထောင်းနေပြီမဆန်ဘူးကျွေးနေပြီဆိုပြီးတော့ဒီကပိုင်းနိုင်တို့တခိုးတို့မျက်စိကြတတ်တယ်ဆိုတာလေးလည်းသတိပြုသိကြပါတယ်အရေးကြီးတဲ့စာချုပ်စာတမ်းစင်းစရာမှတ်ပုံနဲ့ကအားလိုင်းစင်းဘာစာပဲစာတမ်းဘာစာချုပ်ဆိုတာမျိုးလေးတွေပေါ့နော်အဲ့ဒါလေးလည်းအပြည့်အစုံအပြောင်းအဆုံးအမှားယွင်းလေးတွေဖြစ်တတ်တယ်ခကြီးသွားလာရင်အိမ်ဥပုဆောင်ကြီးထင်ွက်တတ်တယ်ခကြီးနဲ့ပတ်သက်တဲ့အဆင်မပြေထင်ွက်လေးတွေဖြစ်တတ်တယ်နောက်ကိုယ့်ကိုအပူကပ်မဲ့ရန်လုံးမဲ့နှိမ့်ဆက်မဲ့ဧည့်သည်မျိုးလေးရောက်လာတတ်ပါတယ်ကျမ်းမာရေးအနေနဲ့ကတော့တဝါတို့ကိုွေးတို့အဲ့ဒါလေးတွေယူဆိုင်စေချင်ပါတယ်ဒီကိမျိုးမှာမိမိတို့ရဲ့ရောင်းကုန်ပစ္စည်းတွေရောင်းအားတက်အောင်လုပ်ငန်းဆောင်တာတွေတိုးတက်အောင်ဆိုရင်ခရီးညွန့်ကလေး6ညွန့်ခရီးညွန့်6ညွန့်နဲ့ရောင်းကုန်ပစ္စည်းတွေလုပ်ငန်းသုံးပစ္စည်းတွေကိုရိုက်ပြီးတိုးပြီးတော့ဆူတောင်းပါနောက်ကိစ္စကြီးကြီးမားမားအရေးကြီးတဲ့ကိစ္စကြီးကြီးမားရှိတဲ့အခါမျိုးကြရင်ကလေးတွေကိတ်မုံဝေကျွေးပါကိုအိမ်နေချင်းဘေးပါဝင်ချင်းရက်ွက်တဲ့လမ်းထဲမှာတွေ့ကလေးတွေကလေးတွေကိုကိတ်မုံတွေသူတို့ပျော်သွားအောင်ဝေကျွေးလိုက်ပါအဲ့ဒါလိုကျွေးခြင်းအားဖြင့်ကံရဲ့အပံပိုးရရှိစေပါလိမ့်မယ်ကဲမိတ်ဆွေများဒီတလာတာကိုလည်းအောင်မြင်စွာချောမောစွာပြသနိုင်မှုနိုင်ကြပါစေ။ကံညာဝရိယ၃ချက်လုံးအကောင်အောင်ကျူပါနိုင်ကြပါစေခင်ဗျာ။အခုတခါဆက်လက်နားဆင်ရမှာကတော့စနေသားသမီးများအတွက်ဟောဆန်းကြီးပဲဖြစ်ပါတယ်ခင်ဗျာ။
ဒီလိုကိမျိုးကိုဟောရတာကအလွန်စိတ်ချမ်းသာဖို့ကောင်းပါတယ်ဟောရတဲ့လူလည်းစိတ်ချမ်းသာတယ်ကာကံရှင်များလည်းကိုရောစိတ်ပါချမ်းသာတယ်ဆိုတဲ့ကိန်းခံစားမယ်အခြေအနေမျိုးပါမယ်ဘီရင်ဆရာကကံကောင်းပြီဆိုလို့ချမ်းသာမယ်ဆိုလို့ကံကောင်းတာမျိုးချမ်းသာမျိုးတာမျိုးတော့မဟုတ်ဘူးနော်ကိုကြိုးစားလို့ကိုခံစားရတာဖြစ်ပါတယ်အဲ့ဒီဒီပွင့်ရဘီရင်ဆရာလည်းဟာချလောင်ဆိုပြီးတော့ရေရရတွေထိုင်ချင်နေုံနဲ့တရားတိုက်စင်နေလုံနေုံနဲ့အဆင်ပြေနေမှာဘူးဘီရင်ဆရာလည်းကြိုးစားရရှိတာကြိုးစားနေရတယ်အားထုတ်ရရှိတာအားထုတ်နေရတယ်ဖြည့်တင်းနေရရှိတာဖြည့်တင်းနေရတာပါပဲအဲ့တော့မိတ်ဆွေတို့လည်းနေရှိသမျှကိုစီကိုစီရုံးကန်ကြိုးစားနေကြတယ်အဲ့တော့ဒီအချိန်မှာဝမ်းသာစရာကောင်းတာကအဲ့ဒီအသီးပွင့်ကိုခံစားရတယ်အခုအဲ့နေရင်တောင်ထိုင်နေရင်တောင်ရှေ့မှာရှေ့မှာကိုကြိုးစားခဲ့တဲ့အသီးပွင့်ကဒီအချိန်မှာလာပြီးတော့ခံစားရတာမျိုးပေါ့ဗျာအပင်စိုက်တယ်လို့ပေါ့ဟိုးလွန်ခဲ့တဲ့6လတနေ့ကစိုက်ခဲ့တဲ့အပင်ဟိုးလွန်ခဲ့တဲ့4 5 6နှစ်ကစိုက်ခဲ့တဲ့အပင်ကအခုမှလာပြီးတီးတာပွန့်တာအဲ့ဒီအကျိုးခံစားရတယ်လို့မျိုးပေါ့နော်အရင်တစ်ချိန်တုန်းကကိုပင်ပန်းခံခဲ့ရတာတွေကဒီချိန်မှလာပြီးတော့အကျိုးခံစားမှာဖြစ်ပါတယ်အဲ့တော့ဒီဂိမ်းမျိုးရေးစရာကြီးတွေကတရားမကင်းဆိုင်ချေကြီးနဲ့တရားမတို့ဘွားကနေဝမ်းသာစရာတွေကိုဘွားအစင်တန်းမြင့်သွားတာမျိုးတွေတိုးတက်သွားတာမျိုးတွေလာပြီးဂျုံရတတ်တယ်အဲ့တော့ခံကောင်းနေဆိုတော့တစ်ဖက်ကတွေးကြည့်လို့လည်းပင်ပန်းတာကံကောင်းတဲ့အချိန်မျိုးမှာအလုပ်ဖိပြီးစူးစမ်းနေတာပေါ့နော်အဲ့တော့ကံတော့ကောင်းမယ်ပင်တော့ပင်မှန်းမယ်တိုးတော့ပင်မှန်းတာပျော်စရာကြီးပါစူးစမ်းကြိုးနေမှအချိန်မျိုးလို့အဲ့တော့တရားမကင်းဆိုင်ချင်းဆိုတော့လေဒီတိုင်းကြီးတော့တရားမင်းကလည်းမမှာမဟုတ်ဘူးတရားမင်းမခြင်းအောင်ကိုယ့်ဘက်ကလည်းစူးစမ်းမှာပေါ့နော်အဲ့တော့ဒီဂိမ်းမျိုးမှာဘာသာရေးကိစ္စတို့ဒိဋ္ဌံကိစ္စတို့ဖိပြီးစီစီလှုပ်လေလေကံကလည်းထူးထူးခြားခြားကောင်းလေဖြစ်ပါလိမ့်မယ်ဒါကြောင့်အယူချုပ်အရေးကြီးတဲ့ကိစ္စမျိုးရှိခဲ့ရင်လေဒီသက်ဆိုင်ရာဘာသာရေးနဲ့ပတ်သက်တဲ့အဋ္ဌံတွေကျင့်စဉ်နေနဲ့အားပြုပြီးတော့ကြိုးစားနေပါတယ်မိတ်ဆွေကောင်းဆရာကောင်းတို့ရဲ့အကူအညီကောင်းတွေရတတ်တယ်ပညာကောင်းတွေတိုးတတ်တယ်ဟိုအတန်းပညာအကြောင်းပညာလို့ဟာမျိုးအပြင်ကိုယ့်ဘဝတိုးတက်ရတိုးတက်ကြောင်းဟာဒီလိုလုပ်လို့ရတာပဲမင်းအလုပ်ကိုဒီလိုလုပ်ပါလားဒီလိုတိုးချဲ့ပါလားဒီပုံစံမျိုးသွားပါလားစသဖြင့်အကြံဉာဏ်ကောင်းပညာကောင်းတွေရတတ်တယ်အဲ့တော့သုတူးပွဲလို့ရတာတို့မဲပေါက်တာတို့ကန်စမ်းမဲပေါက်တာတို့ကန်ထူးရှင်ဖြစ်တာတို့ယာရုတိုးတာတို့ဆိုတာမျိုးတွေကဒီဂိမ်းမျိုးမှာလာပြီးတော့ကြုံရတတ်ပါတယ်အဲ့တော့ဒီဘာညာထိုးကျင်နေဆိုရင်လည်းငါးကနန်းသုံးကနန်းရှိရနေထားပြီးတော့ထိုးပါကိုအစဉ်ပြေအောင်မြင်တဲ့အတွက်ကိုကနေဆွေမျိုးမိတ်ဆွေအပေါင်းအသင်းတွေကိုတောင်းကောင်းတော့ကိုကြီးတောင်းမှကြည့်ရှုနိုင်ခြင်းမျိုးတွေပေါ်လာတတ်တယ်အလို့အတန်းလုံးဟာမျိုးတွေပြုလို့ရတတ်တယ်ကြည့်ဘသူမှဘာလို့ရနေလဲယော့ငါဒါလေးကိုကြီးထောက်ပတ်လိုက်မယ်ဘသူကြောင်းစီလေးငါကိုကြီးထောက်ပတ်လိုက်မယ်ဘသူ့ကိုအလုပ်ကလေးစီစဉ်ပေးလိုက်မယ်စသဖြင့်ကိုကနေကိုကြီးတာမျိုးလဲသူ့လိုနိုင်ရတတ်ပါတယ်ကောင်းတော့ခကြီးတွေလည်းသွားရတတ်တယ်ဂျီနူချမ်းမျိုးပဲခကြီးတို့ပြောစရာခကြီးတို့ကိုယ်တို့အကျိုးထူးမဲ့ခကြီးတို့လည်းသွားရတယ်။မြေကိစ္စဖုံးကိစ္စအမွေကိစ္စပရိဘောဂတို့ပဲပြောင်းပန်းပဒိန်ပကြီးပပုစသဖြင့်ကြာတာရိနေအလုပ်ပဲအထူးသဖြင့်ပညာရှင်ဖြစ်နေရတ္တီတဲ့လုပ်ငန်းမျိုးတွေပညာဆိုင်ရာလုပ်ငန်းမျိုးတွေအလုံးကောင်းတယ်။အဲ့တော့ကိုကတန်တန်းတက်ရောက်ခင်ယူရတာပဲဖြစ်ဖြစ်ကိုကနေသင်ကြားပို့ချရတာမျိုးပဲဖြစ်ဖြစ်ပညာရေးကိစ္စတွေဒီဂိမ်းမျိုးကဦးစားပေးတယ်နဲ့စက်တူတွဲပြီးလုပ်မဲ့ကိစ္စတွေကောင်းတယ်။စာချုပ်စာတမ်းစင်းစရာနဲ့တူလို့ရမဲ့ကိစ္စမျိုးတွေကြိုးစားတယ်နဲ့နောက်ဆေးဝါထုတ်လို့ဖြန့်ချီရောင်းဝယ်တာမျိုးကျမ်းမာရေးကုသရေးဆိုင်ရာကိစ္စမျိုးအစားအသောက်မုံပင်းသေးစာထုတ်လို့ဖြန့်ချီရောင်းကြတဲ့ကိစ္စမျိုးတွေကောင်းတယ်ဆန်တို့စီတို့ဆေးတို့စားတို့သက်မှုဆိုင်ပြုစိန်စာဥစာတန်းစသဖြင့်အင်္ဂါနယ်လုပ်ငန်းတွေနောက်ကြာတာရင်းနယ်လုပ်ငန်းတွေထူးထူးခြားခြားအောင်မြင်နိုင်သောဂိမ်းမျိုးဖြစ်ပါတယ်ဒီဂိမ်းမျိုးမှာမထင်မှတ်ဖက်နဲ့ငွေရေးကြီးရေးကန်ကောင်းတတ်တယ်အဲ့မထင်မှတ်တဲ့နေရာကငွေတွေထပြီးဝင်လာတတ်တယ်ကားနဲ့ပတ်သက်တဲ့အခွင့်အရေးမျိုးကြုံရတတ်ပါတယ်ကိုချစ်သူရည်စားကိုအိမ်တော်ပဲ့ရဲ့ငွေကြီးဝမ်းသာစရာတရင်ကောင်းကြော်စရာကြည်နူးစရာချမ်းမြေ့စရာတရင်ကောင်းမျိုးကြားရတတ်ပါတယ်တခုရှိတာကကိုကံတအားကောင်းနေတယ်လို့ကိုဆွေမျိုးအရင်ကြာမိတ်ဆွေအရင်ကြာတွေကတောခရောက်စရာပူပင်စရာကိစ္စအဲ့ဒါတော့လာပြီးကြုံရတတ်တယ်သူတို့ရဲ့ကြမ်းမာရေးကိစ္စတို့ပြဿနာအမှုကင်းအဲ့လိုကိစ္စတွေမှာကိုကဝင်ပြီးကူညီရတာမျိုးတော့လာပြီးတော့ဖြစ်တတ်ပါတယ်နောက်ဒီဂိမ်းမျိုးမှာအထယ်အလိုက်တို့ထီးဖနတ်တို့လျှက်စီပစ္စည်းဓာတ်စီဒီဇယ်ဓာတ်တို့နှံ့နွားအဲ့ဒါလိုစနေနံကိစ္စတွေတတိထားအဝိအထယ်တို့ထီးဖနတ်တို့အပြည့်အစည်အပြောင်းအဆုံးတွေများတာဆိုတာဒီဂိမ်းမျိုးမှာလာပြီးကြုံရတာတယ်နောက်တစ်ခုကတော့လက်ဝက်လက်စားကြရနာပစ္စည်းကိစ္စတွေတတိထားပါအောက်လက်ငယ်သားအလုပ်သမားတို့တပည့်တပန်းတို့တာသမီမောင်နှမတို့နဲ့ပတ်သက်တဲ့အဆင်မပြေစိတ်မချမ်းသာစရာလေးတွေလည်းများတာပါတယ်ကဲဘာပဲဖြစ်ဖြစ်ကိုယ်ကံကတော့တက်နေပါပြီကံကောင်းတဲ့အချိန်ကလေးကိုအယမီယူပြီးစူးစမ်းသိကြပါလေခင်ဗျာကျမ်းမာရေးအနေနဲ့ကတော့one bite ရင်ပတ်ဒူးလို့နားလို့အဲ့ဒါလေးတွေကြိုးစားစေချင်ပါတယ်ရောင်းကုန်ပစ္စည်းတွေရောင်းအားတက်အောင်လုပ်ငန်းဆောင်တာတွေတိုးတက်အောင်ဆိုရင်တော့မိမိတို့ရဲ့ရောင်းကုန်ပစ္စည်းတွေအလုပ်ယုံစိတ်ယုံစက်မှုလက်မှုလုပ်ငန်းတုံးပစ္စည်းတွေစပြားကလေးတစ်ခဲနဲ့
တို့ပြီးခောက်ပြီးတော့ဆူတောင်းပါအရေးကြီးတဲ့ကိစ္စကြီးကြီးမားမားရှိတဲ့နေမျိုးကြရင်မြတ်စွာဘုရားမှာစီချက်ခောက်ဆွဲကတ်လုပ်ပြီးတော့ဆူတောင်းပါမိမိကိုယ်တိုင်လည်းစားရတော့တာတို့အပေါင်းသင်းမိတ်ဆွေဆရာသမားတွေကိုလည်းဒါနပြုတာတို့ပြုလို့စီချင်ပါတယ်ကဲအဲ့ဒီအစီအမလေးတွေမှာပံ့ပိုးခြင်းအဖြစ်ဒီတလကံကောင်းခြင်းရဲ့အတိအပွင့်ကိုအယမိရရှိနိုင်ကြပါစေယူနိုင်ကြပါစေကံညာဝရိယ၃ချက်လို့အကောင်းအောင်လေကျိုးပန်းတော်မူနိုင်ကြပါစေခင်ဗျာ။အားလုံးသတင်းမီပန်းလူတွေအားထုတ်ရတဲ့မူဒီစီတော့အားလုံးကြရမယ့်အမြယူတော်မူကြပါကုန်လို့သာဒီဟူသာဒီဟူသာဒီဟူအားလုံးကြရမယ့်အမြယယူတော်မူကြပါကုန်လို့သာဒီဟူသာဒီဟူသာဒီဟူအမြအကြံပြုအားလုံးကိုစံတပါကျမ်းမာကြရင်ချမ်းသာကြရင်ဖြစ်ကြပါစေတော့အန္တရာယ်ခတ်သိမ်းပြီးခတ်သိမ်းကင်းကြပါစေတော့စိတ်သွားတိုင်းကိုပါလိုရာဆန္ဒပြီးဝနိုင်ကြပါစေတော့